အားလုံးပဲမင်္ဂလာပါ New Age Education Center မှာကြိုဆိုပါရစေဒီချက်နာမည်ကတော့ဒီချက်နိုစင်ဖြစ်ပါတယ်အခုဒီချက်ပြသပေးမယ်သင်ထပ်ကူပစ္စည်းလေးကတော့နိုင်ပဲဖြစ်ပါတယ်ပထမဆုံးဆရာမတို့လိုတဲ့ပစ္စည်းလေးတွေကတော့ party plate တစ်ခုရောင်စုံကတ်ထူပြားတစ်ရွက် carrot တစ်ချောင်းကကြေးတစ်လက်ကော push pin လေးရယ် soft pan ရယ်နှုတ်ခမ်းနီဘူးလေးနော်ပြီးလို့ရှိရင်ဒီဖော်တုံးလေးပေါ့နော်အနောက်မှာပိတ်ဖို့အတွက်အဲ့ဒါတွေရပြီဆိုလို့ရှိရင် teacher တို့စလိုက်ရအောင်ပထမဦးဆုံး get to set ကူပြားလေးပေါ်မှာပေါ့နော်နှုတ်ခမ်းနီလေးကိုထောက်ပြီးတော့ carrot လေးနဲ့စဝိုင်းလေးတွေဆွဲလိုက်မယ်တစ်လေးတွေ12ခုဆွဲပြီးတော့ကတ်ကြီးလေးနဲ့ဆရာမတို့ညှက်လိုက်မယ်အဲ့လိုမျိုးစဝိုင်းလေးတွေကိုညှက်ဖို့အတွက်စဝိုင်းကက်ကလေးရှိလို့ရှိရင်စဝိုင်းကက်ကလေးကိုထောက်ပြီးဆွဲနော်မရှိလို့ရှိရင်ဆရာမကတော့နှုတ်ခမ်းမနီဘူးအဖုံးလေးပေါ်မှာထောက်ပြီးတော့ဆွဲလိုက်တယ်အဲ့ဒီစဝိုင်းတစ်လေးပေါ်မှာဒီလိုမျိုးလေးနံပါတ်1ကနေပြီးတော့7ထိဒီချက် soft pan လေးနဲ့ရေးလိုက်တယ်ပေါ့နော် soft pan လေးနဲ့ရေးလိုက်တယ်ပြီးလို့ရှိရင် carrot လေးကိုယူပြီးတော့နိုင်လက်တံလေးအတွက်လည်းလက်တံအတိုလေးရဲ့အရှည်လေးရဲ့တစ်ချောင်းစီဆွဲပြီးတော့ညှက်လိုက်တယ်အဲ့ဒါလေးတွေကိုအစင်သစ်ပြပြီးဆိုလို့ရှိရင်ဒုတိယအနေနဲ့ party plate ပေါ်မှာအရင်ဦးဆုံးအလဲပဟိုကနေပြီးတော့အရှေ့နောက်တောင်မြောက်ဆိုပြီးတော့ဆရာမတို့အမှတ်သားလေးလုပ်ပြီးတော့မြောက်ဖက်မှာဆိုရင်စနစ်လေးကိုထားမယ်တောင်ဘက်မှာ6ကလေးရယ်ပြီးလို့ရှိရင်အရှေ့ဘက်မှာ3လေးနဲ့နောက်ဘက်မှာ6ဆိုပြီးတော့ထားမယ်ပေါ့နော်ရှေ့နောက်တောင်မြောက်ဆိုပြီးတော့ထားမယ်ပြီးလို့ရှိရင်ဒီချေတို့ဂျားလေးတွေထဲမှာစနစ်နဲ့3နဲ့ဂျားထဲမှာ1နဲ့2လေးကိုထည့်မယ်အစင်လိုက်လေးထည့်သွားမယ်စနစ်ကနေပြီးလို့ရှိရင်1နဲ့3 4 5 6ပြီး9 10 9ပြီး10 17ဆိုပြီးတော့ဆရာမတို့ထည့်မယ်အဲ့လိုမျိုးထည့်တဲ့အချိန်မှာညီနေဖို့ကအရေးကြီးတယ်เนาะအဲ့ဒါဆိုရင်ပို့ပြီးကြည့်ရတာပိုလွယ်မယ်1လေးနဲ့8လေးနဲ့အမျိုးလေးမျက်နှာချင်းဆိုင်လေးဖြစ်နေမယ်2လေးနဲ့9လေးနဲ့မျက်နှာချင်းဆိုင်ဖြစ်နေမယ်4လေးနဲ့17 5လေးနဲ့10အဲ့လိုမျိုးလေးမျက်နှာချင်းဆိုင်ဖြစ်နေလို့ရှိရင်ပို့ပြီးတော့တသက်ရရက်ဖြစ်တယ်เนาะပြီးလို့ရှိရင်ဒီချေတို့တတိယအနေနဲ့ဒီလိုမျိုးလေးရသွားပြီဆိုရင် okay ဒီချေတို့နံပါတ်ကလေးတွေကိုကော်လေးတွေနဲ့ဒီမျိုးလေးကတ်လိုက်မယ်เนาะသူ့နေရာနဲ့သူထားပြီးတော့လာလေးအစင်လိုက်ပါနော်ဆိုပြီးတော့ဒီချေတို့ကတ်လိုက်မယ်နော်အဲ့လိုမျိုးကတ်ပြီးသွားလို့ရှိရင်တတိယအနေနဲ့စဝိုင်းရဲ့ဘဟိုအလဲတက်ကိုဒီ push pin အလေးနဲ့ဖောက်ပြီးတော့လက်တံအတိုးလက်တံအရှည်လေးကိုထားပြီးတော့ဒီချေတို့လုံးမယ်နော်
လေးခလဲကိုဖောက်မယ်ဖောက်ပြီးလို့ရှိရင်တချို့တို့ခလဲမှာထားလိုက်မယ်ပေါ့နော်အဲ့ဒါဆိုရင်တချို့တို့ဒီလက်တံလေးတွေကိုကြိုက်တယ်လို့ရွှေလို့ရမယ်ပေါ့နော်ပြီးလို့ရှိရင်ဒီအနောက်မှာဒီလိုမျိုးပိန်အပ်လေးပေါ်နေရဆိုလို့ရှိရင်ဒီဖော့တုံးလေးနဲ့အန်တီရဲ့မဖြစ်အောင်တက်လိုက်လို့ရှိရင်တချို့တို့လှပတဲ့နိုင်ပေါ့နော်တင်ထောက်ကိုနိုင်လေးတစ်ခုကိုရမှာဖြစ်တယ်လိုအပ်တယ်လို့တချို့တို့လှည့်ပြီးတော့တော့ရမယ်လာလာလေးလက်တံအတူလေးကနိုင်ကိုပြပြီးတော့လက်တံရှည်လေးကတော့မိနစ်လေးတွေကိုသူပြသွားမှာပေါ့နော်အခုဆိုလို့ရှိရင်နိုင်လှလှလေးတစ်လုံးကိုရသွားပြီပေါ့နော်တချို့တို့အသုံးပြုလို့ရပါပြီကျေးဇူးတင်ပါတယ်